ကမာမြေ channel ကျိုးဆိုပါတယ်ဒီကနေ့မှာတော့ဖြစ်ကျွန်တော်တငယ်ချင်းအမတငယ်ချင်းတယောက်လို့ခင်ရတယ်ပေါ့နော်အမတယောက်ကစူပေါင်းနားလေးကအမတယောက်ကကျွန်တော်ခင်တဲ့မှာသူ့ရဲ့တငယ်ချင်းတယောက်ကိုကားမောင်းလေးညဝပေးပါဆိုပြီးတော့ကိုဝိုင်းအောင်ဆိုတဲ့ကျွန်တော်ရဲ့အတိမိတ်ဆွေတယောက်တိုးလာတာပါဗျာကျွန်တော်သူ့ကိုမျှဝေပေးမှာဖြစ်ပါတယ်ဒီကနေ့ကကားအခြေခံနေစပြီးကားရဲ့ကလပ်အလွတ်အပြူလေးတွေဒီကအချိန်ပြူလေးတွေပြိအနည်းပြူလေးတွေလီဗာအတွန်းလေးတွေပေါ့နော်အားလေးပြပြီးကျွန်တော်ကမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel ကို like and subscribe ပေးကြပါဦးခင်ဗျကျွန်တော်နဲ့တူလိုက်ပြီးကြည့်ရှုအားပေးပါလို့ဖိတ်ခေါ်ပါတယ်ခင်ဗျအားလုံးကိုကျွန်တော်ခင်မင်းရင်းနှီးစွာနဲ့ကြိုးစားပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်